欢迎来到 CG Language Class。 CG Language Class မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့အကုန်လုံးမျှဝေပေးချင်တာကတော့ SS ကစုဝေးစုဝေးဆိုတော့ဝဟာရပါ SS ကဝဟာရစကလုံးပိုင်းတစ်ကိုမျှဝေပေးချင်ပါတယ်ရှင်ဒီစကလုံးလေးတွေက SS ကလေဗယ်1မှာပါမယ်စကလုံးလေးတွေပါရှင်ကြည့်တာဆိုရင်ဗီဒီယိုလေးကိုဆက်လက်ပြီးကြည့်ရှုလိုက်ကြရအောင်ဆိုင်在在ဆိုတာကနေရာအရှိမမှာအသုံးပြုမယ်ဆိုရင်မာဆိုတဲ့အဓိပ္ပာယ်ရောက်ပါတယ်ဥပမာအိမ်မာကျောင်းမာစသဖြင့်အသုံးပြုပြီးတော့ကရိယာရဲ့အရှိမဆိုရင်နေသည်ဆိုတဲ့အဓိပ္ပာယ်ရပါတယ်စားနေသည်တောက်နေသည်အိပ်နေသည်စသဖြင့်ပါရှင်သုံးပုံသုံးနည်းကတော့ subject ရဲ့အနောက်မှာ在ဆိုတဲ့စကားလုံးထည့်ပြီးရော在ရဲ့အနောက်မှာဆိုရင်တော့ please နေရာသို့မဟုတ် verb ကိုအသုံးပြုနိုင်ပါတယ်ရှင်家家家ဆိုတာအိမ်ဒီမှာအိမ်မှာဆိုရင်我在家我在家我ဆိုတာဒီမှာကိုလည်းသုံးလို့ရတယ်လို့ကျွန်တော်လို့လည်းပြောလို့ရပါတယ်နောက်တစ်လုံးက学校学校学校ဆိုတာကျောင်းကျွန်တော်ကကျောင်းမှာဒီမှာကကျောင်းမှာဆိုရင်我在学校，我在学校。医院，医院，使用，给他说，使用嘛，是不是用嘞？我在医院，我在医院。饭馆，饭馆。沙到塞 ，fans 是龙哥 ，F 等特别说明白喏。我在饭馆，我在饭馆，怎么沙到塞吗？火车站，火车站，不大用，这喏怎么不大用嘛？把这不留用嘞？我在火车站，我在火车站。商店，商店，公众号，给他说耶，就在家里听的呢。怎么公众号嘛？说耶，我在商店，我在商店。第六秒呗，那应该你是不留表么嘞？中国，中国，怎么丢那应该嘛？说耶，我在中国，你嘛那应该说耶，缅甸，缅甸。只能我们就忙着干嘛？我在缅甸，美国，美国，美丽干嘛吧？所以我在美国，我在美国。给他所以，听不嘛嘞？所以我不露面嘞。你在哪里？你在哪里？哪里是啦？不马来路比了吧？对呀，你在这边也罢嘞。对不马来，你在哪里？送你这边呢，最重要这点是罢嘞是，给予第六秒 video 里有你的点所以呢，趁你我来人 subscribe 了，不没办法呢。阿拉们继续的马来是。